မျိုးသမီးတယောက်ကအိမ်တော်ကြပြီးတဲ့နောက်ခလေးလေးယောက်စက်တိုင်မွေးခဲ့ပေမဲ့တစ်နှစ်ပြည့်တိုင်းခလေးတွေကထူးထူးဆန်းဆန်းပျောက်သွားကြတာတော်သေးတာကသူ့ယောက်ျားကသူ့ကိုအပြစ်မတင်ပဲအနားမှာအမြဲရှိပေးနေခဲ့တယ်နောက်တော့သူတို့မှ9ယောက်မြောက်ခလေးရပြန်ရောအဲ့ဒီခလေးကလည်းတစ်နှစ်ပြည့်ကနီးပြီဆိုတော့အမျိုးသမီးကစိုးရိမ်ပြီးခလေးကိုအဝေးကိုအရောက်မခံဘူးဒါပေမဲ့လေအစီတစ်ချက်လက်သွားတဲ့အချိန်မှာခလေးကပျောက်သွားပြန်ရောအမျိုးသမီးကထိပလက်တကြားနဲ့ခလေးနာမည်ကိုအော်ခေါ်တော့ယောက်ျားဖြစ်သူကပြေးလာပြီးအခန်းထဲမှာအိုက်လို့ခလေးကိုလီငင်းခံဖို့နိုးထင်းစီမှာအပြင်ခေါ်သွားခိုင်းထားတာပါလို့ချော်ပြောတယ်ပြီးတော့မိန်းမထက်သူကကိုဝင်ထက်ရှိနေပြီဆိုတော့ကိုကယူဆိုင်ဖို့မှာပြီးထွက်သွားတယ်ယောက်ျားထွက်သွားပြီးမှနောက်နေ့ကိုဝင်အပ်ဖို့အတူသွားပေးဖို့ပြောထားတာကိုသတိရပြီးအမျိုးသမီးကအောက်ထပ်ကိုဆင်းရှာရင်းနဲ့ခလေးတွေပျောက်သွားပြီးအမှန်တရားကိုသိလိုက်ရတော့တာပဲသိလိုက်ရတာကသူ့ယောက်ျားကခလေးတွေကိုသူ့ရဲ့မယားငယ်တွေစီပေးပစ်ခဲ့တာခလေးမွေးတာကခန္ဓာကိုယ်ကိုထိခိုက်စေတယ်ဆိုပြီးသူ့မယားငယ်တွေကိုမမွေးခိုင်းပဲသူ့မိန်းမကမှခလေးမွေးရတာလွယ်တဲ့သူမို့လို့သူကအတုံးချခဲ့တာအမှန်တရားကိုသိလိုက်ရတော့အမျိုးသမီးကများညင်ကျိုးသွားတာပေါ့သူ့ယောက်ျားကဒီလောက်အထိရက်ဆက်မယ်လို့သူတခါမှမထင်ထားခဲ့ဘူးအဲ့ဒီအချိန်မှာပဲယောက်ျားရဲ့အတွင်းမှုရောက်လာတယ်သူလည်းမယားငယ်တွေကတိတ်အောင်ပဲသူကယောက်ျားပေးထားတဲ့သမီးလေးကနေတိုင်းငုံလို့မကြိုက်ဘူးတားလေးထက်လိုချင်တယ်လို့ပြောတော့ယောက်ျားကလည်းချက်ချင်းသဘောတူလိုက်တယ်ဒါကိုကြတော့အမျိုးသမီးကရင်နာနာနဲ့သူ့ကလေးတွေကိုပြန်ရဖို့နဲ့ယောက်ျားကိုအပြစ်ပေးဖို့ဆုံးဖြတ်လိုက်တယ်ဒါနဲ့သူ့ရဲ့ငယ်တငယ်ချင်းစီဖုံးဆက်ပြီးအတော်ဆုံးရှိနေတဲ့ကယ်ဆယ်ရေးအဖွဲ့ကိုရှာပေးဖို့အကူအညီတောင်းလိုက်တယ်ခဏနေတော့ယောက်ျားဖြစ်သူကပြီးဝင်လာပြီးနိုးထင်းကအပြင်ခေါ်သွားရင်ခလေးပြောက်သွားပြီလို့လာပြောတယ်ခလေးကိုရှာပေးပါမယ်လို့ကတိပေးနေပြီးမြဲအမျိုးသမီးကတော့သူ့ရဲ့ဟန်ဆောင်မှုကိုသိနေပြီဆိုတော့အေးအေးဆေးဆေးပဲနေလိုက်တယ်အတွင်းမှုရဲ့တားလို့ခြင်းတဲ့စန္ဒာကိုဖြည့်ဆည်းပြီးဟိုယောက်ျားဖြစ်သူကအမျိုးသမီးကိုကိုဝင်အပ်ဖို့ကိုယ်တိုင်လိုက်ပို့တယ်ဒါပေမဲ့ကားတကားဖွင့်လိုက်တာနဲ့အတွင်းမှုကရှေ့ခဲမှာထိုင်နေတာကိုမြင်လိုက်ရတယ်အမျိုးသမီးကစိတ်မဆိုးတဲ့အချင်းသူ့ကိုယ်တော့ထိုင်ခုံကဘာပါကိုယ်တိုင်ပတ်ပေးလိုက်သေးတယ်ဆေးစစ်ပြီးတော့ယောက်ျားကသူ့ကိုအခင်မှာခဏဆောင်ခိုင်းထားပြီးအတွင်းမှုနဲ့အတူဆရာဝန်စီသွားပြီးခလေးကယောက်ျားလေးလားလို့သွားမိကြပေမဲ့သူတို့မျိုးလင်းသူတို့ထဲမလာခဲ့ဘူးအမျိုးသမီးဆေးရုံကထွက်လာတော့အတွင်းမှုကနောက်ကလိုက်လာပြီးသူ့ကြောင့်စိတ်မကောင်းဖြစ်နေရလားလို့မေးပြီးဟန်ဆောင်ပန်းဆောင်တောင်းပန်တယ်လို့နဲ့အမျိုးသမီးရဲ့လက်ကဝကိုနားအောင်ညစ်တယ်အမျိုးသမီးကရုံးလိုက်တော့နှစ်ယောက်သားလေကားပေါ်ကနေအတူလိမ့်ခွာကြတော့ယောက်ျားခင်သူမြင်တော့ပြေးလာပြီးမဲ့သူ့အရင်ဆုံးဂယုစိုက်တာကအတွင်းရင်မှုကိုပဲအမျိုးသမီးပြန်နိုးလာတဲ့အချိန်မှာတော့သူ့ဘိုက်ထဲမှာခလေးလေးမရှိတော့ဘူး